ဈေးမပြိုင်ပါနဲ့တန်မိုးပြိုင်ပါမြန်မာနိုင်ငံရှိစီးပွားရေးလုပ်ငန်းအများစု၏အကြီးမားဆုံးပြဿနာတစ်ခုမှာဈေးနှုန်းပြိုင်ဆိုင်မှုဖြစ်သည်ပြိုင်ဘက်ကဈေးလျှော့ရင်ကိုလဲလျှော့တယ်သူတစ်ဆက်သူညကျက်နဲ့ရောင်းရင်ကို900ကျက်နဲ့ရောင်းတယ်သူ900ကျက်နဲ့ရောင်းရင်ကိုသူညကျက်နဲ့ရောင်းတယ်ဒီလိုနဲ့နောက်ဆုံးမှာ customer ကပျော်သွားပေမဲ့လုပ်ငန်းရှင်တွေကအမျက်လျော်ပြီးပင်ပန်းသွားကြတယ်တကယ်တော့စီးပွားရေးမှာအောင်မြင်တဲ့ brand တွေဟာဈေးနှုန်းနဲ့မပြိုင်ကြဘူးတန်မိုး value နဲ့ပြိုင်ကြတယ် customer ကအမြဲတမ်းဈေးသက်သာတာကိုမဝယ်ဘူးလူတော်တော်များများက customer တွေဟာဈေးသက်သာတာကိုပဲရွေးချယ်တယ်လို့ထင်ကြတယ်ဒါပေမဲ့လက်တွေ့မှာတော့မဟုတ်ပါဘူး customer တွေကယုံကြည်စိတ်ချရမှုအရေးသွေးဝန်ဆောင်မှုအာမခံချက်အဆင်ပြေမှု brand reputation တို့ကိုပါထည့်သွင်းစဉ်းစားကြတယ်ဥပမာဖုန်းတစ်လုံးဝယ်တဲ့အခါဈေးအနည်းဆုံးကိုမရွေးချယ်ကြဘူးယုံကြည်ရတဲ့ brand ကိုရွေးချယ်ကြတယ်စားတောက်ဆိုင်တစ်ဆိုင်သွားတဲ့အခါဈေးသက်သာဆုံးကိုမရွေးချယ်ကြဘူးတန်ရှင်းမှုအရသာနဲ့ဝန်ဆောင်မှုကိုကြည့်ကြတယ်2026ခုနှစ်မှာ customer တွေပိုပြီးစမတ်ကြလာပြီယနေ့ customer တွေဟာ Facebook review တွေဖတ်တယ် Google review တွေကြည့်တယ် TikTok video တွေကြည့်တယ် customer feedback တွေလေ့လာတယ်အရင်လိုကြော်ညာတစ်ခုမြင်ယုံနဲ့မဝယ်တော့ဘူးအချက်လက်တွေစုဆောင်းပြီးမှဆုံးဖြတ်ကြတယ်ဒါကြောင့် product ကောင်းယုံနဲ့မလုံလောက်တော့ဘူး trust building လည်းလိုအပ်လာတယ် value ဆိုတာဘာလဲ value ဆိုတာဈေးကြီးတာမဟုတ်ဘူး customer ပေးရတဲ့ငွေထက်ပိုပြီးအကျိုးကျေးဇူးရရှိသွားတဲ့ခံစားချက်ဖြစ်တယ်ဥပမာပိုမြန်တဲ့ delivery ပိုကောင်းတဲ့ customer service warranty ပေးခြင်း free training ပေးခြင်း installation service ပေးခြင်း after sales support ပေးခြင်းဒါတွေက value တွေဖြစ်တယ်ဒီ value တွေကြောင့် customer ကဈေးပိုပေးဖို့တောင်အဆင်သင့်ဖြစ်လာနိုင်တယ်မြန်မာလုပ်ငန်းရှင်များသတိထားသင့်သောအချက် Smith လုပ်ငန်းတော်တော်များများဟာဈေးနှုန်းလျှော့ပြီး customer ရှာဖို့ကြိုးစားကြတယ်ဒါပေမဲ့အမျက်နည်းလာတယ် cash flow မကောင်းတော့ဘူးနောက်ဆုံးမှာလုပ်ငန်းရပ်သွားတယ်အောင်မြင်တဲ့လုပ်ငန်းတွေကတော့ဘလို့ဈေးလျှော့ရမလဲဆိုတာထက်ဘလို့တန်ဖိုးပိုပေးရမလဲဆိုတာကိုစဉ်းစားကြတယ် brand တိဆောက်ပါ customer က product ကိုမမှတ်မိနိုင်ဘူး brand ကိုမှတ်မိတယ် customer ကဈေးနှုန်းကိုမေ့သွားနိုင်တယ် experience ကိုမမေ့ဘူးဒါကြောင့်2026ခုနှစ်မှာအောင်မြင်ခြင်းရင် brand တိဆောက်ပါ reputation တိဆောက်ပါ customer trust တိဆောက်ပါ value တိဆောက်ပါဒါတွေကရေရှည်အောင်မြင်မှုရဲ့အခြေခံတွေဖြစ်လာမယ်မိကုံးစီးပွားရေးမှာဈေးနှုန်းနဲ့ပြိုင်ရင်အမြဲတမ်းတစ်ယောက်ယောက်ကတင့်ထက်ဈေးပိုလျှော့နိုင်တယ်ဒါပေမဲ့တန်မိုးနဲ့ပြိုင်ရင်တင့်ကိုအစားထိုးဖို့ခက်ခဲသွားမယ်ဒါကြောင့်2026ခုနှစ်မြန်မာနိုင်ငံရဲ့ပြိုင်ဆိုင်မှုပြင်းထန်လာတဲ့ဈေးကွက်ထဲမှာဈေးမပြိုင်ပါနဲ့တန်မိုးပြိုင်ပါအောင်မြင်တဲ့လုပ်ငန်းတွေဟာအနှိမ့်ဆုံးဈေးနဲ့အနိုင်မယူကြဘူးအမြင့်ဆုံးတန်မိုးနဲ့အနိုင်ယူကြတယ် customer တွေဝယ်တာ product မဟုတ်ဘူးသူတို့ရရှိမဲ့တန်မိုးကိုဝယ်တာဖြစ်တယ်